မတွေအများကြီးပါကွာနှလုံးသားကမင်းကိုသာလိုချင်ခဲ့တာမင်းတယောက်တည်းစစ်တာကိုမင်းသိရဲ့လားချိန်တွေကဆိုပါမယ်မှန်သောတစ္ဆာကိုယုံကြည်ပါတယ်မင်းရဲ့ကတိစကားများရင်ခုန်တဲ့ချင်းချင်းသိထားတာဇနာသူမင်းနဲ့ကိုနေချာသူချီနံပါတဲ့ချစ်ချိုးများဒီရက်ပြီးတရက်ဘက်ပြီးတပတ်ပို့ပြီးမြဲလာတဲ့တန်ရော့စင်မင်းမထုံးမဲ့လင်းစက်တဲ့အဲ့ဒီပပဝတီမင်းသမီးနဲ့တော့မှမလဲနိုင်ဘူးမင်းနဲ့ကိုရင်ဆိုင်တော့လက်ကတင်ကိုရွှေနှမ်းတင်နဲ့ကိုချစ်သူအလှဆုံးလို့ကိုမျက်စိကမြင်နဲ့စည်းစားကြောင်တက်တဲ့ယောက်ျားတွေလို့အလှမပြင်ပဲတီကြီးခံညားတဲ့အသွင်နဲ့ရင်းနေဝင်နေတဲ့တဲ့ဒေရိုးကြီးဝင်ခဲ့အချင်းနဲ့တွေ့တဲ့အခါလောကကြီးတဲကမင်းကလေးတယောက်ယူသွားပြီးထင်နေရိုမီယိုဂျူလီယာကိုလက်ကိုအားမချဘူးကွာ